အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။ခုပြောမယ့်ပုံရင်လေးကတော့ဖားမင်းသမီးလေးဖြစ်ပါရဲ့ရှင်။တခါတုန်းကအဘိုးကြီးအဘွားကြီးလင်မယားစုံတွဲရှိရဲ့သူတို့ဘဝမှာသားသမီးမရှိတော့ပြင်းကြီးချောက်ကပ်နေတာပေါ့။သားသမီးများရရင်အတော့ကိုပြောစရာကောင်းမှာပဲလို့တွေးမိကြရဲ့။သူတို့ဆန္ဒပြင်ပြမှုကြောင့်အဘွားကြီးမှာကိုဝင်ရှိလာတယ်။ဒါပေမဲ့ကလေးမွေးတော့လူသားမဟုတ်ပဲဖားမကလေးဖြစ်နေတယ်။အဲ့ဒီဖားမကလေးဟာတစားတစားနဲ့ကြီးပြင်းလာတော့လူသားကလေးတွေလိုပဲလူစကားပြောတတ်တယ်။လိမ္မာရင်ကြီးတဲ့ဖားမကလေးကိုအဖိုးကြီးအဖွားကြီးကတိတ်ချစ်ခင်ကြကြတယ်။ပဝင်းကြီးအိမ်နီးနားချင်းတွေကလည်းဖားမကလေးကိုချစ်ခင်ကြတယ်။ဖားမကလေးဖားမကလေးဆိုပြီးမုံတွေကြီးကြကစားစရာတွေပေးကြနဲ့တရွာလုံးကချစ်ခင်ကြတာပေါ့။ဖားမကလေးအပြိုရွယ်ရောက်တဲ့အချိန်မှာအမေဖြစ်တဲ့အဖွားကြီးဟာရုတ်တရက်ကွယ်လွန်သွားခဲ့တယ်။အဖေဖြစ်တဲ့အဖိုးကြီးကတော့မကြခင်မှာပဲနောက်အိမ်တော်ပြုလိုက်တာပေါ့အဖိုးကြီးရဲ့နောက်အိမ်တော်ဟာမိုးဆိုးမတစ်ယောက်ဖြစ်ပြီးသမီးနှစ်ယောက်ပါသေးတယ်အဲ့ဒီသမီးနှစ်ယောက်ဟာအင်မတန်ရုပ်ဆိုးတယ်ပြီးတော့ဖားမကလေးအပေါ်မှာရက်ရွာကချစ်ခင်နေကြတာကိုလည်းမနာလိုဖြစ်နေကြတာပေါ့သူတို့နေထိုင်တဲ့တိုင်းပြည်ကဘယင်ကြီးမှာသားတော်လေးပါရှိရဲ့အကြီးဆုံးသားသုံးပါကတော့အိမ်တော်ကိုစီရှိကြရဲ့အငယ်ဆုံးသားတော်လေးဟာမင်းပြိုမင်းလွင်ပဲသူရွယ်ရောက်လာတော့ခေါင်းစင်းမင်္ဂလာလုပ်ဖို့တိုင်းမီကိုကြော်ညာတယ်။တိုင်းမီမှာရှိတဲ့အပြိုရိမှန်သမျှမင်းသားလေးရဲ့ခေါင်းစင်းမင်္ဂလာခန်းသားကိုတက်ရောက်ဖို့ဖိတ်ကြားလိုက်တယ်။ခေါင်းစင်းမင်္ဂလာပွဲကျင်းပပြီးတဲ့အခါမှာအဲ့ဒီမင်္ဂလာပွဲကိုတက်ရောက်လာတဲ့အပြိုရိတွေကတယောက်ကိုကျင်ရတော်အဖြစ်ရွေးချယ်ပြီးမင်းသားလေးနဲ့လက်ထပ်ပေးမှာပေါ့။မင်းသားလေးရဲ့ခေါင်းစင်းမင်္ဂလာကျင်းပမယ့်နေ့ရောက်တော့ဖားမကလေးရဲ့မိရွေးဘက်ကပါတဲ့သမီးနှယောက်ဟာသူတို့ရုပ်ကိုမလလအောင်ပြင်ဆင်ပြီးပြီးလင်းဝှစ်စင်ကြတယ်။သူတို့ကိုသူတို့ကျင့်တဲ့အာရပြီးပီတိဖြစ်နေကြတာပေါ့ပြီးတော့နန်းတော်ကြီးကိုရောက်တဲ့အခါမင်းသားလေးကသူတို့နှစ်ယောက်ထဲကတယောက်ကိုရွေးချယ်ပြီးကျင်ရတော်မြောက်မှာပဲလို့ယူဆနေကြတယ်။ဒါကိုတွေ့နေရတဲ့ဖားမကလေးကသူ့ကိုလည်းခေါ်သွားဖို့သူလည်းလိုက်ပြရစီလို့တောင်းမှန်တယ်။ဒါပေမဲ့အယုတ်ဆိုးတဲ့ညီမနှစ်ယောက်ကဖားမကလေးကိုကြည့်ပြီးရီမောလိုက်ကြတယ်။ဘာပြောတယ်ဖားမကလေးကနန်းတော်ကြီးကိုလိုက်မလို့ဟုတ်လားမင်းသားလေးကလူသားအပြူမတွေကိုပဲဖိတ်တာကွ။ဖားမတွေကိုဖိတ်တာမဟုတ်ဘူး။ဒီမင်္ဂလာပွဲနဲ့ဖားမနဲ့ဗာဆိုင်လို့လဲလို့ပြောပြီးနန်းတော်ကြီးကိုထွက်သွားကြတယ်။ဖားမကလေးဟာသူတို့ညီမနှစ်ယောက်နောက်ကနေတကားပေါက်လိုက်လာခဲ့တယ်။နန်းတော်တကားပေါက်အယောက်မှညီမနှစ်ယောက်ကိုပဲအဆောင်ကဝင်ဝင်ပြုတ်လိုက်တယ်။ဒါကနဲ့ဖားမကလေးကအဲ့ဒီလိုမင်္ဂလာခန်းသားကိုတကားမှမမြင်မတွေ့ဘူးလို့တွားကြည့်ပြရစီလို့ခွင့်တောင်းလိုက်တယ်။ဒါနဲ့ပဲအဆောင်ကဖားမကလေးကိုတနာပြီးခွပြုတ်လိုက်တာပေါ့ဘယင်းဥယင်တွေကရေကန်ဟာကြာမျိုးငါးပါးနဲ့ပြည့်စုံနေတဲ့အတွက်လှပမှွေးကြိုင်နေတယ်ရေကန်ဘေးပဝင်းကျင်းမှာလဲတတိုင်းတပီလုံးကအပြူတွေဟာစုယုံစုယုံနဲ့ရှိနေကြတယ်မင်းသားလေးထွက်အလာကိုစောင့်ဆိုင်နေကြတာပေါ့ဖားမကလေးဟာအဲ့ဒီအပြူကြောတွေဓာတ်ထဲမှာအိမ်နေမပြတ်ဝင်ရောနေလိုက်တယ်မကြခင်မှာပဲမင်းသားလေးရောက်လာပြီးရေကန်ထဲမှာခေါင်းလျှော်တယ်ပြီးတော့အပြိုတွေအားလုံးလဲလိုက်ပြီးခေါင်းလျှော်ကြတာပေါ့ခေါင်းစင်းမင်္ဂလာပွဲကျင်းပပြီးတဲ့အခါမှာမင်းသားလေးကအခုခေါင်းစင်းမင်္ဂလာပွဲကိုတက်ရောက်လာကြတဲ့အပြိုတွေအားလုံးဟာအချောအလှတွေကြီးပါပဲကျင်းရတော့အဖြစ်ဘဒုကိုရရမယ်ဆိုတော့စဉ်းစားဆုံးဖြတ်ဖို့အခက်တွေ့နေရပါတယ်ဒါကြောင့်စပယ်ကုန်းတကုန်းကိုလေထဲမှာမြှောက်တင်လိုက်ပါမယ်အဲ့ဒီစပယ်ကုန်းကိုစွတ်မိတဲ့အပြိုမာလေးကိုကျင်းရတော့အဖြစ်ရွေးပါမယ်လို့ပြောလိုက်တယ်မင်းသားလေးဟာအဲ့ဒီလိုပြောပြီးစပယ်ကုန်းတကုန်းကိုလေထဲမှာမြှောက်ပြီးပြစ်တင်လိုက်တယ်။မင်္ဂလာခန္ဓာကိုရောက်နေကြတဲ့အပြိုတွေအားလုံးဟာအဲ့ဒီစပယ်ကုန်းလေးဘုသူ့အပေါ်မှာကြမလဲလို့စိတ်အားထက်တန်စွာနဲ့ကြည်နေကြတယ်။သူတို့အပေါ်ကိုကြပါစီလို့လဲဆူတောင်းနေကြတာပေါ့။မင်းသားလေးပြစ်မြှောက်လိုက်တဲ့စပယ်ကုန်းဟာလေထဲကပြန်အကျမှဖားမကလေးရဲ့ဥကောင်းကိုစွတ်မိပြီးသားဖြစ်သွားပါလေရော။ဖားမကလေးကိုမြင်လိုက်ရတဲ့သူတွေဟာစိတ်ပျက်သွားကြတယ်။အထူးသဖြင့်ဖားမကလေးရဲ့မိရွေးသမီးနှစ်ယောက်ကပိုပြီးခံမြင်ကြတာပေါ့မင်းသားလေးကလည်းဖားမလေးကိုမြင်လိုက်ရတော့အခြားလူတွေနီးတူစိတ်တက်ကြွားသွားတယ်ဒါပေမဲ့သူ့စကားကိုမပြင်းပဲဂရီအတိုင်းဖားမကလေးနဲ့လက်ထပ်လိုက်တယ်ဒီတော့ဖားမကလေးလည်းဖားမင်းသမီးလေးဖြစ်သွားတာပေါ့နောက်တော့ရပောင်းများစွာကုန်လွန်လာခဲ့တယ်ဘယင်ကြီးကသူ့ရဲ့သားတော်လေးပါးကိုခေါ်လိုက်ပြီးသားတော်များခမီးတော်ကတော့အိုမင်းမဆွမ်းတော့လို့တိုင်းမီကိုဆက်လက်မအုပ်ချုပ်နိုင်တော့ဘူး။ဒါကြောင့်ထီနန်းစွန်ပြီးတောထွက်ပြီးရတိဟန်ဖြစ်နဲ့တရားအထုတ်တော်မယ်။ဒါကိုပြောဖို့တားတော်တို့ကိုခေါ်လိုက်ရတာပဲ။မင်းသားလေးပါးစလုံးဟာဘယင်ကြီးရဲ့အပြောကိုနားထောင်နေကြတယ်။
ตาတော်တို့ညီကိုလေးယောက်စလုံးကိုခမီးတော်ညီသူညီမျှချစ်ပါတယ်။အဲ့ဒီလေးယောက်တွေကတယောက်ကိုတော့အထီးမွေနှမ်းမွေပေးရမင်းဒါပဲမဲ့အရေးချင်းရှိတဲ့လူကိုသာထီးနှက်အပ်မှာဖြစ်တယ်။ဒါကြောင့်ဘသူဟာဘယ်အရေးချင်းတာလဲဆိုတာကိုစမ်းသက်စစ်ဆေးမယ်။စမ်းသက်စစ်ဆေးတာကိုအောင်မြင်တဲ့သူကိုသာခမီးတော်ထီးနှက်ကိုလွှဲပေးမှာပါ။အဲ့ဒီလိုဘယင်ကြီးကမင်းသားလေးပါကိုတယောက်စီကြီးပြီးဆက်ပြောတယ်။တားတော်တို့အနေနဲ့ဒီနေ့ကစားပြီးခုနှစ်ရက်မြောက်နေ့မှာနေထွက်တဲ့အချိန်ခမီးတော်စီကိုရွှေသမင်ယူလာခဲ့ရမယ်။အရာဟာမင်းတို့ရဲ့အရေးအချင်းကိုစမ်းသက်စစ်ဆေးလိုက်တာပဲလို့ပြောလိုက်တယ်။အငယ်ဆုံးမင်းသားလေးဟာအင်ကိုပြန်ရောက်တော့ဖာမင်းသမီးလေးကိုပြောပြလိုက်တယ်။ဘယင်ကြီးရဲ့ခိုင်းစေချက်အရာရွှေသမင်ဖမ်းဖို့တောထဲကိုသွားမယ်အကြောင်းကိုပါဆက်ပြောလိုက်တယ်။ဒီတော့ဖာမင်းသမီးလေးကကျမရဲ့ချစ်နေမင်းသားလေးရှင်ခါတိုင်းလိုပဲစားမျက်စားပါနေမြင်နေပါသမတ်တရရစီရင်ကျမရှင်ကိုရွှေသမင်ပေးပါမယ်လို့ပြောတယ်။ဒါနဲ့ပဲမင်းသားလေးဟာတောထဲမထွက်ပဲအိမ်မှာပဲနေတယ်။အကိုသုံးယောက်ကတော့ရွှေသမင်ဖမ်းဖို့တောထဲကိုထွက်သွားကြတယ်။ဒီလိုနဲ့ခုနှစ်ရက်ပြည့်မြောက်ဖို့နေဝန်းမထွက်မီမှာပဲဖာမင်းသမီးလေးကအိပ်ပျော်နေတဲ့မင်းသားလေးကိုနှိုးပြီးရွှေလန်းတော်ကိုသွားဖို့အချိန်တန်ပါပြီ။ဘယင်ကြီးကိုဆက်တာဖို့ရွှေသမင်မာလို့ပြောပြီးနှိုးလိုက်တယ်။မင်းသားလေးဟာအိပ်ပျော်ရာကနေနှိုးလာပြီးမျက်လုံးကိုပွတ်ကြည့်လိုက်တာပေါ့။ဖာမင်းသမီးလေးလက်ထဲမှာရွှေစင်ရွှေသားနဲ့လှုပ်ထားတဲ့ရွှေသမင်ရုပ်တုလေးကိုတွေးလိုက်ရတယ်။ဒါနဲ့ပဲမင်းသားလေးဟာရွှေသမင်ရုပ်တုကိုယူပြီးအာယုံမတက်မီနန်းတော်ကိုအရောက်သွားခဲ့တယ်။နန်းတော်ထဲမှာဘယင်ရှိတော်မောက်ရောက်တော့သူ့အကိုကြီးမင်းသားသုံးမဟာရိုးရိုးတာမန်သမင်အစ်စ်တွေကိုဖမ်းလာကြတာကိုတွေ့ရတယ်။ဒါကြောင့်ဘယင်ကြီးကမင်းသားအငယ်ဆုံးကိုထီးမွေနှမ်းမွေနဲ့ထိုက်တန်တယ်လို့ချီးကျူးတာပေါ့ဒါပေမဲ့တားတော်ကြီးသုံးပါးကနောက်ထပ်တစ်ချိန်ထပ်ပြီးအရေးချင်းစစ်ဖို့အခွင့်အရေးတောင်းကြတယ်ဒါနဲ့ပဲဘယင်ကြီးကဒီနေ့ကစပြီးရေတွက်လို့ခုနှစ်ရက်မြောက်နေထွက်ချိန်မှာခမီးတော်စီကိုဘရောမမပုတ်တဲ့မတိုးထမဲမတိုးဟင်ယူခဲ့ကြပေတော့လို့အမိန်ပေးလိုက်တာပေါ့သားတော်အငယ်ဆုံးဟာသူ့အိမ်ကိုပြန်သွားပြီးဘယင်ကြီးရဲ့နောက်ထပ်စံတတ်တဲ့အကြောင်းနဲ့ပတ်သက်လို့ဖာမင်းသမီးလေးကိုပြောပြလိုက်တယ်။ဒီတော့ဖာမင်းသမီးလေးကဒီအတွက်မစိုးရိမ်ပါနဲ့မောင်တော်။အေးအေးဆေးဆေးစားမြဲစားပါအိမ်မြဲအိပ်ပါ။ခုနှစ်ရက်မြောက်အာယုံမတက်မီမောင်တော်အတွက်ဘရောမမပုတ်မတိုးတဲ့ထမင်းဟင်းကိုကျမအစဉ်နဲ့ရှာပေးပါမယ်လို့ပြောလိုက်တယ်။အကိုမင်းသားသုံးပါးဟာမတိုးထမင်းမတိုးဟင်းကိုတိုင်းပြည်အနှံရှာဖွေချိန်မှာညီငယ်ဆုံးမင်းသားလေးကတော့အိမ်မှာပဲစားလက်အိတ်လိုက်နဲ့တတတတာစိန်ကြနေတာပေါ့ခုနှစ်ရက်မြောက်နေ့အာယုံမတက်မီမှာဖာမင်းသမီးလေးကသူ့ရဲ့တခင်မောမင်းသားလေးကိုနှိုးလိုက်တယ်အရှင်မင်းသားထပါတော့ရွှေနန်းတော်ကြီးကိုသွားဖို့အချိန်ကျပါပြီရော့ဟာရီမှာအရှင်မင်းသားအတွက်မတိုးသမင်းမတိုးဟင်ဘရောမမပုတ်ဘူးလို့ပြောပြီးပေးလိုက်တယ်မင်းသားလေးဟာဖာမင်းသမီးလေးပေးလိုက်တဲ့ဆံနဲ့အမဲချောက်ကိုယူပြီးနန်းတော်လေးကိုထွက်ခဲ့တယ်။သူ့အကိုမင်းသားသုံးပါးဟာတကယ်တမ်းချက်ထားတဲ့သမင်းတွေအသားဟင်းတွေကိုပဲယူလာကြတယ်။ဒါကြောင့်မင်းသားအလေးအငယ်ဆုံးကိုထင်းမွေနှမ်းမွေထိုက်အပ်တူးလို့ဘယင်ကြီးကကြင်ညာတော်တွင်အချိန်မှအကိုမင်းသားကြီးတွေကတတိယအကြိမ်နောက်ဆုံးအုပ်ဖြစ်ထပ်မံပြီးအရေးချင်းစစ်ဆေးဖို့ခွင့်တောင်းကြတယ်။ဒီတော့ဘယင်ကြီးကဒီတခါနောက်ဆုံးအကြိမ်ပဲဒီအကြိမ်မှာအရေးချင်းရှိဆုံးသူကိုပဲတီးမွေနှမွေအရာမှာပဲနောက်ထပ်စမ်းသပ်စရာမလိုတော့ဘူးလို့ပြောပြီးအရေးချင်းစစ်ဆေးမဲ့စမ်းသပ်မှုကိုဘယင်ကြီးကထပ်ပြောပြလိုက်တယ်။ဒီနေ့ကနေနောက်ခုနှစ်ရက်မြောက်နေ့နေထွက်ချိန်ကျရင်ကဘာပေါ်မှာအချောဆုံးအလှဆုံးအမျိုးသမီးကိုငါးစီခေါ်ခဲ့ရမယ်။ဘယင်ကြီးရဲ့ညံ့ကြချက်ကိုကြားလိုက်ရတဲ့အကိုမင်းသားသုံးပါးဟာရီမောလိုက်ကြတယ်။သူတို့သုံးယောက်စလုံးကပျော်ရွှင်ဝမ်းသာတော့ကြတာပေါ့။တို့သုံးတော့ရဲ့ဇနီးမယားတွေဟာအင်မတန်ချောအင်မတန်လှတယ်။တိုင်းပြီးမှအချောဆုံးအလှဆုံးတွေကိုရွေးယူထားခဲ့ကြတာမဟုတ်လား။ဒီတော့ကိုမိမကိုခေါ်လာကြရုံပဲပေါ့ကွာ။တို့ညီငယ်ဆုံးကတော့ဒီတစ်ချိန်မှာဘလို့မှအရင်ချင်းပြနိုင်မှာမဟုတ်ပါဘူးကွာလို့ပြောကြတယ်။အကိုမင်းသားသုံးယောက်အချင်းချင်းပြောတာကိုကြားလိုက်ရတဲ့ညီငယ်ဆုံးမင်းသားလေးဟာစိတ်မကောင်းဖြစ်သွားတယ်။သူ့ဇနီးဟာတကယ်တော့အင်မတန်အယုတ်ဆိုးတဲ့ဖားမကလေးဖြစ်နေတာကိုဒါနဲ့အိမ်မြန်ရောက်တော့မင်းသားလေးဟာသူ့ခခမီးတော်ရဲ့စမ်းသက်ချက်ကိုသူ့ဇနီးဖားမကလေးကိုပြောပြလိုက်တယ်။ပြီးတော့ဖားမကလေးကိုချစ်လာစွာသောဖားမင်းသမီးလေးရဲ့ဒီတစ်ခါတော့ကျုပ်အနေနဲ့ကဘာပေါ်မှာအချောဆုံးအလှဆုံးအမျိုးသမီးကိုထွက်ရှာမှာပဲဖြစ်တော့မယ်။ကျုပ်ကို၃ယောက်ကတော့မိမချောမိမလှလေးတွေကိုယူထားတဲ့အတွက်ချိန်ဆတဲ့နေကြရင်သူ့ဇနီးတွေကိုခေါ်လာကြမလဲ။ဒါကြောင့်သူ့ဇနီးတွေထွက်ချောတဲ့မျိုးသမီးကိုတွားရှာရအောင်မယ်။ဒီအတွက်ဘာမှစိတ်တော့ကမဖြစ်ပါနဲ့မောင်တော်ရဲ့လို့ဖာမင်းသမီးလေးကပြောပြီးခါတိုင်းလိုပဲစားမြဲစားပါအိမ်မြဲအိပ်ပါနေမြဲနေပါ
တမတဲ့နေရောက်ရင်ရွှေနန်းတော်ကိုရှင်နဲ့အတူကျမလည်းလိုက်ခဲ့မယ်ပြီးတော့ကျမဟာကဘာပေါ်မှာအချောဆုံးအလှဆုံးဆိုတာကိုကျမကိုယ်တိုင်ကြင်ညာပါမယ်လို့ဆက်ပြောလိုက်တယ်စိတ်အားထက်တန်စွာနဲ့ပြောနေတဲ့ဖာမင်သမီးလေးကိုမင်းသားလေးကကြည်ပြီးအံ့ဩနေတာပေါ့ဒါပေမဲ့သူ့ကိုယ်သူလှတယ်ချောတယ်ထင်နေတဲ့ဖာနွင်သမီးလေးကိုစိတ်မထိခိုက်စေခြင်းဘူးဒါကြောင့်ကျင်နာစွာနဲ့ကောင်းပါပြီမင်းသမီးလေးရဲ့ချင်းဆိုထားတဲ့နေရောက်ရင်မင်းဟာကြောက်နေတဲ့အတူရွှေနန်းတော်ကြီးကိုလိုက်ခဲ့နိုင်ပါတယ်လို့ပြောလိုက်တယ်။ဖာမင်သမီးလေးလည်းပျော်ရွှင်သွားတာပေါ့။ခုနှစ်ရက်မြောက်နေ့အာယုံတက်ချိန်မှာဖာမင်သမီးလေးဟာအိယာကနိုးပြီးမင်းသားလေးကိုနှုတ်လိုက်တယ်။ကျမရဲ့အရှင်သခင်မောင်တော်ရှင့်ကျမအလှပြင်လိုက်ပါအောင်မယ်။အပြင်ထွက်ပြီးခဏစောင့်နေပါ။သွားဖို့အချိန်တန်းရင်ကျမကိုခေါ်လိုက်ပေါ့လို့ပြောတယ်။ဖာမင်သမီးလေးရဲ့တောင်းပန်ချက်အတိုင်းမင်းသားလေးဟာအပြင်ထွက်သွားတယ်။ခဏကြာတော့မင်းသားလေးဟာအပြင်ကနေပြီးမင်းသမီးလေးဒူသွားစို့အချိန်တန်ပြီလို့အတန်ပြူလိုက်တယ်ခဏစောင့်မအောင်အရှင်ကျမမျက်နာကိုပေါင်နာရဲနေတော့မလို့ပါနောက်ထပ်ခဏကြာတော့မင်းသားလေးကထပ်ပြီးမင်းသမီးလေးတို့အခုသွားကြမှာဖြစ်မယ်လို့ဩလိုက်တယ်ကောင်းပါပြီအရှင်ကျေးဇူးပြုပြီးကျမအတွက်တကားဖွင့်ပေးစမ်းပါမင်းသားလေးဟာတကားမဖွင့်ငယ်မှာကြိုတင်စဉ်းစားမိတယ်ပထမအကြိမ်မှာရွှေသမင်ဒုတိယအကြိမ်မှာဆန်တဲ့အမဲကြောင့်တနည်းနည်းနဲ့သူနိုင်ရအောင်ဖန်တင်းပေးခဲ့တယ်။ဒီတစ်ကြိမ်မှာလည်းအကိုကြီးသုံးယောက်ရဲ့ဇနီးတွေနဲ့လှအောင်ဖန်တီးထားမှာပဲလို့မျှော်လင့်ပြီးတကားကိုဖွင့်ပေးလိုက်တာပေါ့။မင်းသားလေးဟာဖာမင်သမီးလေးကိုမြင်လိုက်ရတော့သူ့မျှော်လင့်ချက်တွေပြက်သွားရတယ်။ဖာမင်သမီးလေးဟာဖားရုပ်ပါပဲ။အရင်ကအတိုင်းရုပ်ဆိုးအကြီးတိုင်မြဲဖြစ်နေတာကိုဒါပေမဲ့မင်းသားလေးဟာဖာမင်သမီးလေးနဲ့လင်းရဲမရရေလို့ရပောင်းများစွာပေါင်းလင်းလာကြတဲ့အတွက်တန်ရောစင်ဖြစ်နေတော့သူ့ကိုယ်သူလှတယ်လို့ထင်နေတဲ့ဖာမင်သမီးလေးရဲ့အမြင်ကိုမပြတ်ချင်ဘူးဒါကြောင့်ဖာမင်သမီးလေးကိုရွှေနန်းတော်ကိုခေါ်သွားတာပေါ့နန်းတော်ကြီးရဲ့ကိုရောက်တော့နီလာခံခမ်းမမှာဘယင်ကြီးရှိနေတာကိုတွေ့ရတယ်အကိုမင်းသားသုံးပါးဟာအချောအလှပြင်ဆင်ထားကြတဲ့သူတို့ဇနီးသုံးယောက်နဲ့အတူဘယင်ကြီးရှိမောင်မှာခါစားနေကြတယ်ဘယင်ကြီးကမင်းသားလေးကိုတအံတအောနဲ့လှမ်းမိလိုက်တယ်။ဟေးဗမာလေးကမင်းခေါ်လာမဲ့အချောဆုံးအလှဆုံးအမျိုးသမီးကောမင်းသားလေးကဘာမှပြမပြောနိုင်ခင်မှာပဲမင်းသမီးလေးကနေပြီးကျမခင်မုန်းဖြစ်တဲ့မင်းသားလေးကိုစားကျမကိုပြောခွင့်ပြုပါခမီးတော်လို့ပြောလိုက်တော့ဘယင်ကြီးကခေါင်းငိတ်မီခွင့်ပြုလိုက်တယ်။ဒီတော့ဖာမင်းသမီးလေးကကျမဟာမင်းသားလေးရဲ့အချောဆုံးအလှဆုံးအမျိုးသမီးပါပဲရှင်လို့ဆက်ပြောလိုက်တယ်။ပြပြဆူဆူနဲ့သူမရဲ့ကိုဘော်ကဖားအေကွန်ကိုချွတ်ပြလိုက်ပါရော။ပိုဟဲကတိပါဝတ်စုံနဲ့အင်မတန်ချောအင်မတန်လှရဲ့ရုပ်သွင်ကိုမြင်ကြရတာပေါ့။ဘယင်ကြီးဟာတအံ့တအောဖြစ်သွားပြီးသူ့ချွေးမအငယ်ဆုံးဟာကဘာပေါ်မှာအချောဆုံးအလှဆုံးမင်းသမီးလေးပါပဲလို့ဆုံးဖြတ်လိုက်တယ်။ပြီးတော့အေချင်းစမ်းတပ်ပွဲမှာသုံးချိန်နိုင်နိုင်အနာရခဲ့တဲ့မင်းသားလေးကိုသူ့ရဲ့ ठी မွေနမ်းမွေပေးလိုက်တယ်။ဒါကိုမင်းသားသုံးမကလည်းသဘောတူကြတယ်။အငယ်ဆုံးမင်းသားလေးကသူ့ဇနီးကိုနောက်နောက်ဘရောမဖားအေကွန်ကြီးကိုမချုံဖို့ပန်ကြားလိုက်တယ်။ဒါကြောင့်မင်းသားလေးရဲ့တောင်းပန်ချက်ကိုလိုက်လျောတဲ့အနေနဲ့မင်းသမီးလေးဟာဖားအေကွန်ကိုမီးဖို့တည်းထည့်လိုက်ပါရော။အဲ့ဒီအချိန်ကစားပြီးမင်းသားလေးနဲ့ဖားမင်းသမီးလေးဟာဘယင်နဲ့မိဖုရားအဖြစ်တိုင်းမီကိုတရားတစ်ဖြင့်မင်းလို့အုပ်ချုပ်သွားကြတော့တယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။